အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်းကွန်ပျူတာ hardware network training and solution center မှာကျေးဇူးပါတယ်ကျွန်တော်နာမည်ကျော်စိုးဦးပါကျွန်တော်တို့ဒီနေ့ lesson 4.8 အနေနဲ့ Microsoft Word page 4ရောက်တက်ရှင်မှာရှိတဲ့ page select ခုအကြောင်းကိုကျွန်တော်ပြောပြမှာဖြစ်ပါမယ် Okay ကျွန်တော် page select ခုဆိုတာဘာလဲဆိုရင်ကျွန်တော်တို့ရှေ့ lesson တွေမှာကျွန်တော်တို့ insert study ပြီးသွားပါပြီကျွန်တော်တို့ Microsoft Word ကိုစပြီးတော့ရေးတာနဲ့စပြီးဖွင့်လိုက်တာနဲ့ page select ခု page select တက်ထဲကိုရင်းနှီးသွားမယ်ဘာလို့ဆိုကျွန်တော်ရေးရမယ့်ဒီစာရွက်အနေအထားကိုကျွန်တော်သတ်မှတ်ရမယ်အဲကျွန်တော်သတ်မှတ်ခြင်းနဲ့စာရွက်အနေအထားက normal လား narrow လား moderate လား wide လားစသဖြင့်ကျွန်တော်သတ်မှတ်ရမယ် default အနေနဲ့တော့ကျွန်တော် normal ပါတယ် normal ကတော့ top dilemma bottom dilemma left dilemma right dilemma ဆိုတော့အဲဒီ margin ဆိုတာက dilemma ဆိုတာဘာလဲဆိုရင်ကျွန်တော်တို့ဒီ view တက်တဲ့ graph line ကိုဖော်မယ်ဆိုပြောချင်တာကအပေါ် dilemma ကွာမယ် bay bay dilemma ညာ dilemmaအော်ဒလမမစာကြည့်လို့မရဘူးဆိုလဲသဘောပြတာပါအဲတော့ကျွန်တော်ကအဂိမ်းမှာကျွန်တော်တို့ကစာမြတ်ရေးချင်တယ်ဆိုရင် narrow ယူလိုက်မယ် narrow ကအပေါ်ဘဲညာအောက်အကုန်လုံးကိုလမ်းမဝက်စီပြသွားတယ်အဲတော့ခုနကနဲ့ဇိုင်းကျွန်တော်တို့နည်းနည်းလေးစာပူရေးလို့ရတဲ့ area ပို့ပြီးတော့ကျေရောပါတယ်ဟုတ်ပြီနော်အဲတော့ဆိုတော့အဂိမ်းမှာကျွန်တော်ကသူ့မှာပေးထားတဲ့ပုံစံတိုင်းမလုပ်ချင်ဘူးကိုယ့်ကို custom ပေါ့စိတ်ကြိုက်ကိုယ့်ကိုဒီ margin သတ်မှတ်ချင်တယ်ဆိုရင်အောက်ဆုံးက custom margin လေးကိုတွားလိုက်ပါပြန်ကျွန်တော်ကအခုဆိုရင်အပေါ်ဒလမဘယ်ဒလမအောက်လမဝဲညာလမဝဲကျွန်တော်ထားလိုက်ပါမယ်နော်โอเคကြည့်လိုက်ပါအဲဆိုရင်ပေါ်ဒလမဘယ်ဒလမဒီဘက်ကလမဝဲအောက်ကလည်းလမဝဲနေတာဖြစ်အဲဆိုဆိုတော့ margin မှာဆိုတော့ margin ဆိုတဲ့အဓိပ္ပာယ်ကကျွန်တော်တို့ဒီဘက် margin ဒီအဖြူတွေမှာစာရေးလို့မရဘူးကျွန်တော်တို့ဒီမှာဒီကျွန်တော်တို့ဒီအကွက်ကလစ်စက်ကြီးတယ်ပါပဲကျွန်တော်စာပြီးရေးရအောင်เนาะဆိုတော့ margin သတ်မှတ်တာလည်းရေးကြည့်ပါတယ် orientation အနေနဲ့ကျွန်တော်ရေးမဲ့စာရွက်က down light လားအလယ်ရလိုက်လား down light ဆိုရင်တော့ portrait ကိုယူအလယ်ရလိုက်ဆိုရင်တော့ landscape ကိုယူပြီးတော့ကျွန်တော်ရေးရပါမယ်ဟုတ်ပြီเนาะ okay size အနေနဲ့ကျွန်တော်ရေးတဲ့အခါမှာ letter လား legal လား a4 လား a3 လားစသဖြင့်ကျွန်တော်ရေးပါတယ် default အနေနဲ့သူက letter ဝင်နေပါတယ်ဆိုတော့ letter ရဲ့အောက်မှာ 8.5 and cross 11 ဆိုတဲ့အဓိပ္ပာယ် 11 inches ဆိုတဲ့အဓိပ္ပာယ်ကဒီစီလက်တာရဲ့စာရွက်ကအရှိအနောက်က8.5 လမ်းမှာတောင်မြောက်က7လမ်းမှာဖြစ်ပါတယ်အရှိအနောက်က8.5လမ်းမှာတောင်မြောက်က7လမ်းမှာဖြစ်ပါတယ် A4 ရဲ့ A4 စာရွက်ရဲ့ဒီ area ကအရှိအနောက်က8.29လမ်းမှာတောင်မြောက်က17.69လမ်းမှာဖြစ်ပါတယ်โอเคเนาะကျွန်တော်က A4 နဲ့ပဲကြီးမယ်ဆိုရင် A4 စာရွက်လေးကိုယူလိုက်ပါโอเคเนาะဆိုတော့ကျွန်တော်စာဆက်စာဥသုံးရေးခြင်း margin သတ်မှတ်မယ် orientation သတ်မှတ်မယ်site သတ်မှတ်ရမယ်ဆိုတာဟုတ်ပြီเนาะ site သတ်မှတ်ရပါမယ်အဲ့တော့ column က default ရကျွန်တော်တို့လက်ရှိနေမှာ one column ဖြစ်နေပါတယ်အဲ့တော့ column ဆိုတာကကျွန်တော်တို့ဘယ်လိုလဲဆိုရင်ကျွန်တော်တို့ column ကကျွန်တော်တို့ခုဆိုရင်ကျွန်တော်တို့ရဲ့ဒီရေးထားတဲ့ sorryအခုဆိုရင်ကျွန်တော်တို့ရေးထားတဲ့စာရွက်က1 column မှာဖြစ်ပါတယ်အကယ်၍မှာကျွန်တော်တို့အဒီအရကို column ခွဲပြီးတော့ရေးချင်တယ်ဆိုရင် base set up 2 column ယူလိုက်မယ်2 column ဆိုရင်ဒီဘက်မှာ column တစ်ခုဒီဘက်မှာ column တစ်ခု3 column ဆိုရင်1 2 3ဒီလိုမျိုးဖြစ်သွားပါမယ်ဒါ3 column မှာဟုတ်ပြီနော်ဒါ column ခွဲပြီးတော့ရေးတာပါကျွန်တော်အများအားဖြင့်တော့ကျွန်တော်တို့ top 1 column ရေးကြပါတယ်အကယ်၍မှာကျွန်တော်တို့ column 3ခုခွဲချင်တယ်ဆိုရင်နော် 13ကိုရေးမယ်။နောက် column 2ခုခွဲခြင်းเนาะ2ကိုရေးပြီးတော့ကျွန်တော်တို့ column 1ခွဲပြီးတော့ရေးလို့ရအောင်။ Okay ။ဒါကတော့ကျွန်တော်တို့ရဲ့ page setup ခုထဲမှာရှိတယ်။page layout တက်ထဲမှာရှိတယ်။ page layout တက်ထဲက page setup ခုထဲမှာရှိတယ်။ဒီ margin orientation size နဲ့ column ဆွဲပါတယ်။ Okay ။နောက် lesson မှာကျွန်တော်တို့ page layout ခုထဲက page layout တက်ထဲက page background ဆိုတဲ့ group ကိုထပ်ပြီးတော့တောင်းမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။